ဒီမှာလေဟိုကျမတို့ရှိမှာအခုနိုင်ငံသားအဲ့တဲ့ကျွန်တော်ကလည်းမဟုတ်တော့အရှင်းများလာပြီအဲ့တော့ဂျပန်လေးဝင်တယ်ဒီတရုတ်တွေဝင်တယ်ထိုင်းတွေဝင်တယ်များလာပြီဆိုတော့ကျမတို့ကဂျပန်စားတောက်ဆိုင်တွေကိုဖွင့်ပြတယ်ဖွင့်ပြတယ်ဆိုတာဂျပန်ဒီစားတောက်ဆိုင်ကဒီဂျပန်နေမဟုတ်ဘူးနိုင်ငံသားကအကုန်လုံးကြိုက်တယ်ထိုင်းလည်းကြိုက်တယ် ရှိမှာတော့ဂျပန်စာစစ်စစ်ပေါ့နိုင်ငံသားရဲ့နိုင်ငံသားတိုင်းရဲ့လာစားတဲ့ဆိုပေမဲ့ဂျပန်စာစစ်စစ်ကိုပဲသုံးတယ်ဒီเมนูကတော့ဒါဆိုလို့ရှိရင်ဂျပန်မှာရှိတဲ့ကာရိုက်ရိုက်ဒါဆိုရင်ကာရိုက်ရိုက်ဒါကတော့ကျူတန်ဆိုတာတော့ဟိုအမဲရှာပေါ့เนาะဒါမျိုးလေးနောက်ပြီးဒီခောက်ဆက်ရကြတော့ရာမန်ဒါကဂျီရိုလာမန်လို့ခေါ်တယ်ဒါဂျပန်မှာတော့တကယ်နာမည်ကြီးတဲ့ဟာပဲဒီထ
ဒီမားလေမားတို့အကုန်ကျန်းရောက်ဖို့ဂျပန်ကနေကိုလာဖွင့်တဲ့ဂျပန်ဆိုင်ရှိပါတယ်ဟုတ်အဲ့ဒီကနေပြီးတော့မားတယ်အကုန်လုံးဝက်သားအစတနေ့နှစ်ရက်ဆိုရင်သူတို့ကပြီးပြီနှစ်ရက်တခါနှစ်ရက်တခါအမားတို့မားတယ်နှစ်ရက်ထက်ကျော်ဝင်၃ရက်မြောက်ဆိုရင်တော့အမားတို့မတုံးပါဘူးအဲ့အသားတွေဂျပန်ဆိုင်စစ်စစ်ရှိပါတယ်ဂျပန်နေကိုယ်တိုင်လာဖွင့်တဲ့အသားတွေရောဒီဟင်ခတ်တဲ့ပစ္စည်းတွ